မင်္ဂလာပါခင်ဗျာကိုရီးယားဆင်ဗုဒ္ဓဘာသာဘုန်းတော်ကြီးဆရာတော်ဟေမန်ဆူနန်ရဲ့ The things you can see only when you slow down ငြိမ်းချမ်းမှုကိုရှာဖွေခြင်းအပိုင်း၈အခန်း၈ဘာသာရေးအကြောင်းကိုကျွန်တော်ဆက်လက်ဖတ်ပြပါမယ်ဒီစာအုပ်ကိုပန်းဆက်လန်စာပေရထုတ်လွှင့်ထားဖြစ်ပြီးဘာသာပြန်ထားသူကတော့ဆရာမောင်သားဖြစ်ပါခင်ဗျာဒီစာအုပ်ကနိုင်ငံတကာမှာအုပ်ရေး3သန်းကျော်ရောင်းချထားပြီးဖြစ်တဲ့ International Bestseller စာအုပ်တစ်ခုလည်းဖြစ်ပါရဲ့ခင်ဗျာ။ကျွန်တော်အခန်း၈ဘာသာရေးအကြောင်းကိုဆက်လက်ဆက်ပြပါမယ်ခင်ဗျာ။ဝေးကွာနေသောမိဂူများမိမိကိုဝေးပန်းတာမကြိုက်ရင်သူ့တစ်ပါးကိုအကဲမဖြတ်ပါနဲ့။ကိုယ်အကဲဖြတ်သည့်အချိန်ကိုယ့်ကိုပြန်အကဲဖြတ်ကြမှာပါပဲကိုတိုင်းနဲ့ပေတံနဲ့ကိုကိုပြန်တိုင်းကြမှာပါပဲရှင်မသက်ခရစ်ဝင်အဘောကတမန်ကျမ်းစာကိုဖတ်တိုင်းဗုဒ္ဓဘာသာမှာအဲ့ဒါနဲ့ဆင်တူတဲ့တသနာတစ်ခုကိုသတိရတယ်လူတော်တော်များများသိကြတဲ့အတိုင်းပဲအကြောင်းရှိရင်အကျိုးဖြစ်တယ်ဆိုတဲ့သဘောတရားကိုအနောက်တိုင်းတသနာမှာတော့ကိုစိုက်တဲ့အတိုင်းပြန်ရိပ်သိရမယ်ကိုပြူတဲ့ကံကိုထားပြန်ဆိုပြီးရိုးရိုးရှင်းရှင်းလေးပဲရေးဖွဲ့ထားတယ်ဒီစကားတွေဟာကျွန်တော်တို့ရဲ့အသွေးအပြောအပြုအမူတွေရဲ့ရသက်ကိုခွဲခြမ်းစိတ်ပြပြီးနားလည်သဘောအပေါက်အောင်လုပ်ဖို့တွန်းအားပေးနေတဲ့စုဆုံးမှစကားတွေပဲကျွန်တော်ဟာဗုဒ္ဓဘာသာဝင်တဦးဖြစ်ပေမဲ့ခရစ်ယာန်သမားကျမ်းစာမှာပါတဲ့စာပိုက်ကိုအရင်သဘောကျမိတယ်ကောလိပ်မှာဘာသာတရားတွေကိုနှိုင်းရှင်းလေ့လာတဲ့အတန်းကစားပြီးသမားကျမ်းစာကိုပထမဆုံးစိတ်ဝင်စားလေ့လာမိတာပါခရစ်ယာန်ဘာသာရဲ့သမိုင်းကိုလေ့လာခဲ့ရပြီးသမားကျမ်းစာမှာပါတဲ့သင်ခန်းစာတွေကိုသေချာခွဲခြမ်းစိတ်ပြလေ့လာခဲ့ရတော့အဲ့ဒီစာပိုက်တွေကိုသဘောကျနှိမ့်ချိုက်ခဲ့မိတာပေါ့အမှန်တရားတနည်းအားဖြင့်သစ္စာတရားဆိုတာဘာသာတစ်ခုရဲ့ကိုယ်ပိုင်ပစ္စည်းမဟုတ်ပါဘူးဘယ်ဘာသာမှမဆိုအမှန်တရားကိုမျက်နှာတန်ဖိုးထားရမှာဖြစ်ပါတယ်လောကရဲ့နှစ်နှစ်လောက်တုန်းကဆရာတော်ကြီးနေတဲ့အတူပြင်သစ်နိုင်ငံဘာကန်ဒီတိုင်းအရှိပမာရှိတဲ့တိုင်းစီဆိုတဲ့ပြင်သစ်ရွာကလေးတရွာကိုအလေအပတ်ရောက်ခဲ့တယ်။တကယ်ကြုံတော့ကြုံခဲ့ပါပဲ။အဲ့ဒီရွာကလေးဟာခရီးရန်ဂိုင်းပင်ပေါင်းစုံနေထိုင်ကြတဲ့ရွာလေးတရွာပါပဲ။သူတို့တွေဟာသမာကျမ်းစာတွေကအတိုင်းပြုမူနေထိုင်ကြပြီးအဲ့ဒီရွာကလေးဟာလည်းခရီးရန်ဘာသာဝင်တွေအတွက်တရားဘူးအလေအပတ်သွားရနေရာလေးတစ်ခုအဖြစ်တောင်နာမည်ကြီးလို့နေပါတယ်။တနစ်ပတ်လည်မှာတကယ်ပါလုံးကခရီးရန်ဘာသာဝင်တသိန်းကျကျော်အလေအပတ်လာရောက်ကြပါတယ်။ခီးသွားအဲ့တွေဟာအဲ့ဒီရွာကလေးမှာရက်အတော်ကြာနေတိုင်းကြပြီးမနက်ပိုင်းနေ့လယ်ပိုင်းညနေပိုင်းတွေမှာဖျားရှိခိုးတာမိမိကိုယ်ကိုပြန်လဲသုံးသက်တာတွေအုပ်စုဝက်ဆွေးနွေးကြတယ်လေပြုလုပ်ကြတယ်။ကျွန်တော်လည်းဒီတိုင်းစီရောင်လေးရဲ့အေးချမ်းလာတဲ့တရားဓမ္မတန်တွေနဲ့ရင်းနှီးပြီးသားဆိုတော့ဖျားဖိပြီးတဲ့နေ့ကိုအရင်မျှော်လင့်နေမိတယ်။အဲ့ဒီလှပတဲ့တိုင်းစီကြီးရောင်လေးကိုရောက်တော့ဖုန်းတော်ကြီးကလာပြီးနှုတ်ဆက်ကြတယ်။အဖေရောင်ဝိယုံတွေကိုဆင်းမြတ်ထားတဲ့ဖုန်းတော်ကြီးတွေကနှွေးထွေးတဲ့အပြုံနဲ့ကြိုဆိုကြသလိုသူတို့ကိုကြည့်ရတာကလည်းငြိမ်းချမ်းလိုက်တာ။နတ်ဖျားတွေများဝင်စားနေရလာလို့တော့ချင်းရတယ်။ကျွန်တော်ရဲ့မိခိုးရောင်ဖြော့ဖြော့ဝိယုံနဲ့သူတို့ရဲ့အဖြေအောင်ဝဲရုံနဲ့လဲတော်တော်ဆင်းလွန်းတော့မိသားစုတစုတူတောင်ဖြစ်နေသေးတယ်။ဖုန်းတော်ကြီးတွေကရွာတစ်လျှောက်လိုက်ပို့ကြပြီးကျွန်တော်တို့ကိုတခန်းတနားကြိုဆိုတဲ့အနေနဲ့ Comforter Mini Domino တချင်းကိုပန်ပန်ပြီးဆိုကြတယ်။ကျွန်တော်ဘဝရဲ့ကြားပိုးသမားတချင်းတွေထဲမှာနားထောင်လို့အကောင်းဆုံးတချင်းတစ်ပုဒ်ပဲ။ကျွန်တော်တို့ကိုသူတို့ရဲ့အရင်ကြည့်ဖိတ်ပြီးစကားစမိပြောကြတယ်။နေ့လည်နေခင်းမှရောက်တော့ပြည်ငင်းရဖရာเจ้าမှာဖရာဟုတ်ပြုစူတောင်းကြတယ်။တိုင်းစီမှာနေကြကြလေလေဗုဒ္ဓဘာသာနဲ့သူရဲ့အချက်တွေတွေ့လာလေလေ။ဘုန်းတော်ကြီးတွေဟာဖရာသခင်ကိုအထူးကျန်ပြုတဲ့အနေနဲ့လက်စွပ်တကွင်းကိုဝတ်ဆင်ထားကြတာလေ။ကျွန်တော်တို့မှာသိက္ခာပုဒ်တွေစောင့်ကြည့်ဖို့ဘယ်ဘက်လမ်းမောက်မှာနတ်တာမိတိုင်းနဲ့အမှတ်အသားပြုထားကြရတဲ့တူတူပါပဲတချို့ကထင်ကြလိမ့်မယ်
အဲ့ဒီလိုပတ်ဝန်းကျင်မျိုးမှာနေကြရတော့စိတ်ချင်းကြမှာပဲလို့မဟုတ်ပါဘူးအဲ့လိုသာသနာပေါ်မှာနေရတာဟာရိုးရှင်းတဲ့အလှတရားတွေရှိတယ်ဆံမျော်လင်ထားတဲ့ပျော်ရွှင်မှုတွေနဲ့ကြုံရတယ်ဘုံကြီးတွေဟာလောကီလူသားတွေအတွက်တော့အသေးအမားလို့ထင်ရတဲ့အရာတွေနဲ့လည်းပျော်ထက်ကြတယ်ရာသီချိန်ကာလပြောင်းလာတာကိုကြည့်နေရတာမျိုးတော့တတိုင်းမွေးပန်းကလေးတွေဖူးပွင့်နေတာတည့်ရက်တွေကြွေတွေကျွေးစင်းနေတာနှင်းမြူကလေးတွေကျလာတာစတဲ့သဘာဝလောကကြီးရဲ့ပြောင်းလဲနေတဲ့အရာတွေကိုမြင်တွေ့ရရင်တော့ထုံမပြတဲ့အောင်ပျော်နေတတ်ကြတယ်အနီးနာတိုးတောင်နေကရတဲ့လက်လက်ဆက်ဆက်ဟင်းသီးဟင်းရည်တွေနဲ့ချက်ပြုတ်ထားတဲ့စွန်းတနက်ကိုစားရရုံနဲ့ပြင်အမတန်ဝမ်းနာပီတိဖြစ်မိရကြတယ်ခရိယန်ဘုန်းတော်ကြီးတွေဟာလည်းကျွန်တော်တို့နဲ့မိတ်ဆွေရင်းချဆိုလည်းဖြစ်ဆရာသခင်ဆိုလည်းဖြစ်မိသားစုဝင်ဆိုရလည်းဖြစ်တာကြောင့်ကျွန်တော်တို့ကတော့ဘယ်တော့မှမပြင်းပါဘူးနေ့လည်စာစားကြတော့ကြင်ပြင်းနဲ့တည်ခင်ချင်းမှုတော့ကျွန်တော်တို့အားလုံးအားအသင့်သားကြတယ်ဖုန်းကျော်ကြီးတွေဟာကျွန်တော်တို့လာမှတည်တော့သူတို့ကိုယ်တိုင်ကြင်ကြီးလှုပ်ကြည့်ဖို့အတွက်လိုအပ်တာတွေကိုကိုယ်တိုင်ရှာဖွေထားကြတယ်သူတို့ရဲ့အဲဝတ်ကြေပြုံမှုကတော့အံ့မခံပါပဲဗျာဘလို့ကျေးဇူးပြန်ဆက်ရမှတော့မသိတော့ဘူးကျွန်တော်တို့ဟာဘာသာမတူအယူဝါဒကွဲပြားကြပေမဲ့ကျွန်တော်တို့ကိုညီကိုလိုမြတ်တာပြားနဲ့လေးလေးစားစားကျေစိုးအဲ့ခံခဲ့ကြပါတယ်။တိုင်စီရောင်လေးကထွက်လာကြတော့ကျွန်တော်တို့ရင်ထဲမှာမတွေ့ရတာကြာပြီဖြစ်တဲ့ညီကိုလေးစီကိုအလဲအပတ်ရောက်ခဲ့လို့ခံစားကြရပါတယ်။ကျွန်တော်ဘဝတစ်ချောင်းလုံးမှာသူတို့ရဲ့ရင်းနှီးဖော်ရှင်မှုတွေကိုအမှတ်ရနေမှာပါ။ခုလည်းပဲကျွန်တော်နဲ့အတူတိုင်စီရောင်လေးကိုအတူတူသွားခဲ့ကြတဲ့ဆရာကြီးတွေကိုတွေ့ရတဲ့အခါဖုံးတော်ကြီးတွေကဲခန်းလိုက်တဲ့ကင်ပြည့်အကြောင်းဆံမြုပ်ပြန်လို့မဆုံးနိုင်သေးပါဘူးဘာသာဝတ်တစ်ခုကိုဘလို့သဘောထားရမလဲရိုကျွန်းနှိမ့်ချမှုနဲ့ခြေကပ်ပါသူတို့ဘာသာကိုစိတ်ဝင်စားလေ့လာပါဘာသာချားတစ်ခုကိုလေ့လာလို့သာယုံကြည်ရပြတ်မယ်ဆိုရင်အဲ့ဒီယုံကြည်မှုဟာအရေးမပါတဲ့ယုံကြည်မှုပဲဖုံးတော်ကြီးဒေါက်တာကံဝင်ရောင်ကျွန်တော်ယုံကြည်ရကကျွန်တော်တန်ဖိုးရှိပြီးအရေးပါလို့တခြားလူတွေအတွက်လည်းသူတို့ယုံကြည်တဲ့ဘာသာပေါ်မှာအဲ့ဒီလိုပဲချင်မှာမဟုတ်လားကျွန်တော်အမေကကျွန်တော်ကိုချစ်ခင်ပြီးကျွန်တော်အတွက်အရေးပါလို့ကျွန်တော်အိမ်ကြီးချင်းနဲ့သူ့အမေအတွက်လည်းအတူတူပဲမလားမိမိဘာသာကိုယုံကြည်တာနဲ့သူ့တစ်ပါးဘာသာကိုတိုက်ခိုက်တာရဲ့ကွာခြားချက်ကိုဒူတွေသိတံကောင်းပါရဲ့ကျွန်တော်ရဲ့ယုံကြည်မှုကအကျန်းဖတ်မှုကိုထောက်ခံဖို့တော့ဘယ်တော့မှဖြစ်လာမှာမဟုတ်ပါဘူး။သခင်ယေရှုမြတ်ဗုဒ္ဓနဲ့ကွန်ဖျူရှက်တို့သာတနေ့ရာရာမှာတွေ့ဆုံကြရင်သူတို့ချင်းချင်းဘသူကမှန်တယ်ဘသူကမှားတယ်လို့ညင်းနေကြမယ်ထင်လား။တယောက်ပညာကိုကျောက်ကလေးစားစွာနားထောင်ကြမယ်လို့ထင်သလား။ဘာသာရေးပရိပက္ခဆိုတာဘာသာတရားကိုတည်ထောင်ခဲ့တဲ့တွေအမှားကြောင့်ဖြစ်လာတာမဟုတ်ဘူး။ကိုယ်သာအမှန်ဆိုတဲ့တည်ယူတဲ့သမားတွေကြောင့်ဖြစ်လာတာ။ဘာသာရေးရဲ့အဓိကရည်ရချက်ဆိုတာသူတပားကိုဝေခံတိုက်ဖိုက်ဖို့မဟုတ်ဘူးမိမိကိုယ်ကိုထိန်းချုပ်နိုင်ဖို့ကိုဟာဒေါသထွက်နေလားပန်ရောစင်တွင်နေလားအမုန်းပွားနေလားမာနကြီးနေလားမနာလိုဖြစ်နေလားဆိုတာတွေကိုနေ့စဉ်နဲ့အမျှတတိတာစောင့်ကြည့်နေရမယ်ဘုန်းတော်ကြီးတလိုင်းလာမှာဘာသာတရားရဲ့အနှစ်အသာတွေပျောက်ကွယ်လာတဲ့အခါပူဇော်ပါဒမှုတွေကနေရာယူလာကြတယ်အဲ့ဒီပူဇော်ပါဒမှုတွေကကံတန်တရားအာတမှုကိုလွှမ်းမိုးလာတဲ့အခါရှင်ထဲမှာဖျားတေဟုတ်တဲ့အပြင်မဲ့တံခါးကပူအရေးပါလာတော့တယ်ဥပမာအနေနဲ့နိဗ္ဗာန်ရဖို့ဆိုတဲ့စိတ်နဲ့တရားအာထုတ်ရင်ကိုယ့်ရဲ့အာထုတ်မှုကကိုယ့်နှလုံးသားကိုဘယ်လိုပြောင်းလဲသွားစေရဲကိုယ့်ရဲ့ပေါင်းတဲ့ဆက်ဆံရေးကိုဘယ်လိုပတ်ရောက်စေရဲဆိုတာကသာအရေးပါတယ်ဘသူနဲ့တရားအာထုတ်တဲ့ဘလောက်ကြာကြာအာထုတ်တယ်ဆိုတာကအရေးမပါဘူးပါမောက္ခကန္နအိုရဲ့စကားအရဘာသာရေးလိုက်စားသူတွေကိုအပေါ်ညာကိုးကွယ်သူနဲ့တကက်ရင်နဲ့နှလုံးသားရဲ့ကကိုးကွယ်သူဆိုပြီးတော့အချမ်းဖြဲအုပ်စုနှစ်စုခွဲလို့ရတယ်တဲ့အပေါ်ညာကိုးကွယ်သူတွေကြတော့ရုပ်ဝတ္ထုကိုးကွယ်မှုတွေနဲ့အလို့ရှုံနေကြပြီးတခြားဘာသာတွေရဲ့ရုပ်ထုတွေနဲ့ပတ်သက်ပြီးငြင်းခုန်ဝေဖန်မှုဝင်မလေးတွေပေါ့တကက်နှလုံးသားရဲ့ကကိုးကွယ်သူကြတော့အဲ့ဒီရုပ်ဝတ္ထုတွေထက်ဘာသာတရားရဲ့လေးနက်တဲ့သဘောတရားကိုနားလည်ကြပြီး
မတူညီတဲ့ဘာသာတရားတွေကနေသဟဇာတာကြားမှုနဲ့ဆင်တူတဲ့သဘောတရားတွေကိုရှင်းပြတတ်ကြတယ်ဒိဋ္ဌိဆိုတဲ့စကားလုံးကဘာသာရေးနယ်ပယ်မှာအရင်တွင်ကျယ်တယ်အဲ့ဒီစကားလုံးကခေတ္တခေတ်မှာထွန်းကားနေတဲ့ဘာသာတစ်ခုနဲ့မညီညွတ်တဲ့အယူအဆအယူအဆတစ်ခုဆိုရင်အဲ့ဒါဟာဒိဋ္ဌိပဲတကယ်လို့မိစွေကဘာသာတစ်ခုကိုဒိဋ္ဌိဆိုပြီးကမောတက်ခဲ့မယ်ဆိုရင်မိစွေကိုးကွယ်နေတဲ့ဘာသာဟာလည်းစပေါ်လာကစတုန်းကဒိဋ္ဌိအယူတစ်ခုပဲဘာသာတစ်ခုတည်းကိုသာသိတဲ့သူဟာဘယ်ဘာသာကိုမှမသိတဲ့သူပဲမက်ခ်မူလာဂျာမန်လူမျိုးဘာသာစကားဘာသာတရားနဲ့အယူဝါဒတွေကိုနိုင်ရှင်လေးလာသူကြောက်ပြောခဲ့တဲ့စကားပါကိုဘာသာကလည်းရင်တခြားဘာသာတွေကြောင့်မသိခြင်းဟာအကြောင်းတရားနဲ့ပေါင်းစပ်လိုက်တဲ့အခါဘာသာရေးအရာအနိုင်ကျင့်ခြင်းအကျံဖတ်ခြင်းကိုဖြစ်စေတယ်။ဓမ္မတော်မှာရှိတဲ့သင်္ချာကြော်ကြတဲ့ဘာသာတရားတွေဟာယူကျူးနှိမ့်ချခြင်းချစ်ခြင်းမေတ္တာနဲ့သီးခံနိုင်စွာကိုပင်ပြတယ်။အဲ့ဒီဘာသာတွေကိုလေ့လာလို့ဘာဆိုးကျိုးမှမရှိနိုင်ဘူး။ဘာသာရေးကောင်းဆောင်တဲ့ဥပ္ပိုလ်လေးစားနိုင်တယ်။ဒါပေမဲ့သူ့ကိုမကူးကွယ်လိုက်ပါနဲ့။ကောင်းဆောင်ပေါ်မြတ်တမ်းယုံကြည်မှုဟာခလေးပြောက်လို့မဆင်မခြင်းပြုမှုစေနိုင်တယ်။ကိုယ့်ရဲ့ဆန်အားတွေကိုသူ့ကိုပေးလိုက်ရတော့လို့ကိုယ့်အတွက်သူ့ကိုဆုံးဖြတ်ခံရရောက်သွားတယ်။စေညွန်းဆိုတာဆရာဝန်ကပေးပေမဲ့စေကိုယ်တို့ကိုယ်တိုင်တော့မှယောဂပြောင်းပါ။ဘာသာရေးကောင်းဆောင်ဆိုတာလက်ကိုလက်ညှိုးညှော်ပြနေသူတူပဲ။အဲ့လိုမဟုတ်လက်ညှိုးကလက်ဖြစ်ရှင်နေရင်တော့ဒါကကြည့်လေးတဲ့အဖြစ်တခုလို့ပြောလို့ရတယ်ကျွန်တော်တို့ကျမ်းမာရေးကောင်းဖို့ဆိုရင်ဉာဏ်ရည်သုံးမျိုးရှိဖို့လိုတယ်အမမှန်ဝေဖန်သုံးသပ်နိုင်တဲ့ဉာဏ်ရည်စိတ်ခံစားမှုဉာဏ်ရည်နဲ့ဘာသာရေးဆိုင်ရာဉာဏ်ရည်ပဲအဲ့ဒီတည်းမှာလူကြောက်ဟာတစ်ဖက်ဖက်ကိုအဆုံးရောက်သွားရင်သူဟာနောက်ဉာဏ်ရည်နှစ်ခုမှအားနေသွားမှာပဲစဉ်းစားသုံးသပ်နိုင်တဲ့စွမ်းရည်တိုးတက်လာပေမဲ့စိတ်ခံစားမှုစွမ်းရည်အားနေနေရင်သူတမားရဲ့ခံစားချက်ကိုနားလည်မှာမဟုတ်ဘူးစိတ်ခံစားမှုစွန့်ရည်လာကောင်းပြီးဘာသာရေးအသိဉာဏ်ရှုံနေနေရင်လည်းလောကသမုတ်ကျင်ကျေကဒုက္ခတွေကိုမြင်ရတာကြာလာရင်လူဖြစ်ခြင်းတွေတောင်ပျောက်သွားနိုင်တယ်ဘာသာရေးဉာဏ်ရောကျွေးဝပါတဲ့စဉ်စားစဉ်ကျင်သုံးသပ်နိုင်စွာအားနည်းပြန်ရင်လည်းအစွန်းရောက်ဘာသာရေးတမားတွေရဲ့အသုံးချမှုကိုခံရနိုင်တယ်ဘလို့အခြေအနေမျိုးကြုံရပါစေဘယ်တော့မှအားမငယ်ပါနဲ့မှတ်ထားဖို့ကဖျားသခင်ဟာမင်းကိုသူ့ရဲ့ပုံစံနဲ့တူအောင်ဖန်ဆင်းထားတာပဲသင်ဟာဖျားသခင်ရဲ့သားရည်တနာသမီးရည်တနာတပါပဲသင်နားမလည်သေးရင်တော့သင်ဟာဖျားလောင်းနေရတဆူပဲသင်မှာဖွင့်လေပြည့်ရဲ့ဖျားရည်ရဲ့အရေးအသေးတွေအကုန်ရှိတယ်သူတပါအပြောကြောင့်သင်ရဲ့အမြင်တွေကိုမှနှိတ်ချလိုက်ပါနဲ့ကျင့်ကြံအားထုတ်မှုကိုတန်ဖို့မထားကြတဲ့အခါယုံကြည်မှုကိုလိုရာထပ်ပို့ပြီးအလေးပေးတတ်ကြတယ်။ကြင်ကြံအာထုံမှုတိုင်းယုံကြည်မှုကိုအလေးပေးမိတဲ့အခါယုံကြည်တတ်ဝင်မှုဆိုတာဘာသာရေးပဋိပက္ခတွေဖြစ်စေတဲ့ပါမန်အတွေးအခေါ်တစ်ခုအစင်မှာပဲရှိနေတယ်။ဒါပေမဲ့တရားတော်တွေကိုနေ့စဉ်ဘဝမှာကြင်ကြံအာထုံကြမယ်ဆိုရင်တော့ယေရှုခေါ်ခဲ့တဲ့မေတ္တာတရားနဲ့ငါဘုရားခေါ်ခဲ့တဲ့ကရုဏာတရားဟာအတူတူပဲဆိုတာသိလာနိုင်မယ်ဘာသာတစ်ခုနဲ့တစ်ခုကြားမှာငြိမ်းချမ်းမှုရှိစေခြင်းကိုယ့်ဘာသာတရားရဲ့သင်ကြားမှုတွေကိုလိုက်နာကျင့်ကြံမှုလိုပါမယ်တမန်ကျမ်းစာတွေကနှစ်သဘောကျနှစ်ချိုင်မြည့်စကားသုံးခွန်းရှိတယ်သင်ကိုဆက်ဆံခြင်းသေခြင်းသောနည်းဖြင့်အကျင့်သူကိုဆက်ဆံပါလောဤပြည့်ညက်ကပြည့်ညက်တိကျမ်းနဲ့အနာဂတိကျမ်းတို့၏အချုပ်အခြာပင်ဖြစ်သည်ရှင်မသက်ခရစ်ဝင်တခင်ဟုငါ့ကိုရှောက်တော်သူတိုင်းကောင်းကင်နိုင်ငံတော်သို့ဝင်ရလိမ့်မည်မဟုတ်။ကောင်းကင်ဘုံ၌ရှိသောငါခမဲတော်၏အလိုကိုစောင့်တော်သူသာလျှင်ဝင်ရလိမ့်မည်။ငါအမှန်ဆိုသည်ကားသင်တို့သည်ဤသူကြီးဟုသောငါညီတို့တွင်အငယ်ဆုံးသောသူတစ်ယောက်အားပြုကြသမျှတို့ကိုပြုကြသမျှတို့ကိုငါအားပြုကြပြီ။မိသားစုတွေကဘာသာရေးတန်ခွေသင်ယုံကြည်ကိုးကွယ်ရာသင်အိမ်တော်မှနဲ့မတူဘူးဖြစ်နေရင်သင်သားသမီးတွေကသူတို့ကိုးကွယ်တဲ့ဘာသာကိုကိုးကွယ်ခိုင်းတဲ့အခါ
သင့်ကလေးကဘာသာခြားတစ်ခုကိုကိုးကွယ်ဖို့ဆုံးဖြတ်လိုက်တာမျိုးတွေဟာမိသားစုထဲမှာကျင်းမာမှုတွေကမောက်ကမဖြစ်မှုတွေစိတ်ဖိအားတွေကိုဖြစ်စေပါလိမ့်မယ်။သဘောမတူမှုတွေအငြင်းပွားမှုတွေလည်းပေါ်ပေါက်လာပါလိမ့်မယ်။ရုပ်ချက်ဆိုသလိုအသုဘအခမ်းအနားတစ်ခုကိုဘယ်လိုကျင်းပမလဲ။မင်္ဂလာပွဲတစ်ခုကိုဘယ်လိုကျင်းပမလဲ။ဘာသာရေးပွဲတော်တစ်ခုကိုဘယ်လိုဆင်နွှဲမလဲဆိုတာသင်တယောက်တည်းခေါင်းရှုပ်နေပါလိမ့်မယ်။တကယ်တော့ဘာသာတရားတွေရဲ့သင်ကြားမှုတွေကမြစ်တာတရားကြောင့်အချင်းချင်းသိမြတ်ဖို့အကြောင်းတွေဖြစ်ပေမဲ့ဘာသာရေးဟာပရိပက္ခတစ်ခုရဲ့မြင်ပြခံရကဖြစ်လာတယ်ဆိုတာတော်တော်ရေစရာကောင်းပါလေ။ဒါရီဒင်ကပင်လားနေထားရမှာကတင်းမာမှုတွေကမောက်ကမဖြစ်စေတာကဘာသာရေးကြောင့်မဟုတ်ပါဘူး။သင့်မိသားစုကသင့်ကိုအတွန်းတိုက်တွန်းမှုကြောင့်ပါ။သူတို့ရဲ့အတင်းအာဓမတိုက်တွန်းမှုတွေကိုယ်သာအမှန်လို့ခြင်နေတာတွေဘဝင်မချဖြစ်နေလိမ့်မယ်။သူတို့ကူးကွယ်တဲ့ဘာသာကထူးဆန်းတယ်လို့စာအုပ်နဲ့လက်တွေ့ကတခြားစီလို့ထင်နေနိုင်တယ်လို့ခုတမျိုးတော်ကြတမျိုးလို့လည်းထင်နေနိုင်တယ်။ဒီပြဿနာကိုအကောင်းဆုံးဖြေရှင်းမဲ့နေကတော့တခြားဘာသာတရားတွေကိုလေ့လာတာပဲ။တခြားဘာသာတရားတစ်ခုရဲ့လေးစားလောက်တဲ့ပုံကိုကြောက်ကရေးထားတဲ့စာအုပ်တစ်ခုကိုဝယ်ဖက်ကြည့်ပါ။သင်သာအမြင်ကျယ်ပြီးလေ့လာလို့စိတ်ရှိမယ်ဆိုရင်အဲ့ဒီဘာသာနဲ့သင်ကူးကွယ်တဲ့ဘာသာနဲ့တူညီတဲ့အချက်တွေကိုတွေ့ရပါလိမ့်မယ်။ဘာသာတွေရဲ့ပြန်ပန်းအတွင်ပြန်တဲ့ကံကွဲပြားခြားနာကြပါမယ်။နောက်ွယ်ကနှစ်တာကတော့စင်တူနီးပါးဖြစ်ဆိုတာကိုတွေ့ရမှာပါ။အဲ့လိုမဟုတ်ပဲမဟာတမကန်ဒီ၊မာတင်လူသာကင်း၊မာသာထရီဇာ၊ဒလိုင်းလားမားတို့လိုဘာသာရေးကောင်းဆောင်တွေရဲ့အထုပ်ပတ်တွေကိုဖတ်ကြည့်ခြင်းဖြင့်လည်းသိနိုင်ပါတယ်။သူတို့ရဲ့ဘဝတွေ၊ယုံကြည်မှုတွေကိုလေ့လာကြည့်ရင်သူတို့ရဲ့တတိတွေကိုအားကျလာပြီးသူတို့ကိုးကွယ်တဲ့ဘာသာကိုလည်းလေးစားလာပါလိမ့်မယ်ဒီလိုသဘောထားတွေပြောင်းလဲလာခြင်းအပြင်သင့်မိသားစုရဲ့ဆက်ဆံရေးကိုအကောင်းဘက်ကိုပြောင်းလဲပေးနိုင်ပါလိမ့်မယ်သင်ကိုယ်ကိုယ်တဲ့ဘာသာနဲ့ပတ်သက်ပြီးသင့်မိသားစုရဲ့ခံစားချက်ကိုထိန်းချုပ်လို့မရပါနဲ့အနည်းဆုံးတော့သူတို့ကိုယ်ကိုယ်တဲ့ဘာသာနဲ့ပတ်သက်ပြီးစိတ်အနှောင့်အယှက်မဖြစ်တော့ဘူးပေါ့ဒါပေမဲ့သင့်မိသားစုကအမြင်ကျင်းတာကြောင့်သင့်ကိုအလေးမထားမလေးစားရင်သူတို့ကိုပွင့်ပွင့်လင်းလင်းပြောပြီးသိတဲ့နာတွေကိုပြောလိုက်ပါသူတို့ဘာသာရဲ့ကောင်းဆောင်ဟာအဲ့လိုမကျင့်ကြံခဲ့ကြအောင်မာတင်လူသာကင်းနဲ့နစ်နတ်ဟန်တို့ဟာတဦးကိုတကူလေးစားမှုပြခဲ့ကြအောင်တောမတ်မာတင်နဲ့ဒလိုင်းလားမားတို့ဟာမိတ်ဆွေချင်းစာတွေဖြစ်ကြအောင်ပြောပြလိုက်ပါဘာသာတရားတစ်ခုကိုနက်နက်ဆန်းဆန်းနားလည်သူဂျိုးဂျိုးနှိမ့်ကြတတ်ပြီးငြိမ်းချမ်းမှုကိုလိုလားသူကတော့ကိုနဲ့မတူညီတဲ့ယုံကြည်သူတွေရဲ့မျက်လုံးထဲမှာတလက်လက်တောက်ပနေတဲ့အလင်းရောင်ကိုမြင်ရကြတယ်ဒီလိုဖြစ်လာတဲ့အခါသူတို့ကိုသူတို့ပို့ပြီးယူကျိုးနှိမ့်ချလာတဲ့ပြင်လူတွေရဲ့ရင်ထဲကခံစားချက်တွေကိုနားလည်နိုင်တယ်လို့လူဘဝရဲ့ကျိုးဝဆန်းကျင်မှုတွေကိုလည်းလေ့လာဖို့အသင့်ရှိနေတတ်တယ်ကျွန်တော်တို့ဟာဘုရားသခင်စီကမေတ္တာကိုတောင်းခြင်းဖြင့်မရနိုင်ဘူးဘုရားသခင်ကကျွန်တော်တို့ကိုအကျဉ်းမဲ့မေတ္တာထားခဲ့မယ်ဆိုတာကိုသိမှအမှန်ကိုမြင်နိုင်မှာဖြစ်ပါတယ်ဘုရားသစ်ဖို့ဆိုတာကျိုးစားနေရုံနဲ့မရပါဘူး။ငါတို့ဟာတန်တရာတခြားဘုရားကြောင်းနေရာတွေဖြစ်ခဲ့တယ်ဆိုတာနားလည်မှအမှန်ကိုမြင်နိုင်မှာဖြစ်ပါတယ်။အစမှာတော့ကျွန်တော်တို့ဘုရားရှိခိုးတာကကျွန်ုပ်ကိုဒါကိုပေးပါ။ကျွန်ုပ်ကိုတော့ဘုရားပေးပါ။ဆိုရက်အတိတ်ပဲတက်ရောက်တယ်။နောက်ပိုင်းတစ်ပြေးပြေးအရာအလုံးအတွက်ယေရှုတင်ပါတယ်ဆိုပြီးပြောင်းသွားတယ်။ဘုရားဝိပုရာရင့်တန်လာတယ်လေ။ကိုယ်စကားနဲ့သူ့အတန်ကိုပူဇော်နေမိတော့တယ်။ကရဝတရားပူကောင်းလာပူအားကောင်းလာတယ်ကျွန်တော်ရင်ထဲမှာမေတ္တာတွေပြည့်လျံနေပါလားဆိုတာခံစားမိလာတယ်ကျွန်တော်နှလုံးသားငြိမ်သက်သွားတဲ့အခါကိုယ်အနားမှာသူ့အမြဲတမ်းရှိနေတယ်လို့ခံစားရတယ်ယုံကြည်မှုနဲ့ဘာသာရေးအထုံးတွေရင့်တန်လာတယ်အတ္တတွေမာနတွေနေရာမှာမြင့်မြတ်မှုတွေအစားထိုးလာတယ်ပဲတဲ့အကျိုးတသာဆူတောင်းနေတာကနေအတ္တတွေကိုခွာချပြီးသူ့တစ်ပါးအတွက်ဆူတောင်းဒီပါဒီရာကိုပေးသနာတော်မူပါဒီဟာကကျွန်တော်အတွက်တကယ်ရေးကြည့်လို့ပါလို့စူတောင်းနေမယ်အစားကျွန်တော်လက်မခံနိုင်တဲ့အရာတွေကိုလက်ခံလာစေဖို့ကျွန်တော်မျိုးရဲ့စိတ်တွေကိုမြင့်တင်ပြပါလို့စူတောင်းကြည့်ပါသာဝရဘုရားပဲဖြစ်ဖြစ်မြတ်ဘုရားပဲဖြစ်ဖြစ်ဘယ်ဘုရားကိုမှ
ကိုလှူလိုက်တဲ့အလူတော်ဟိုဟာပြပတီဟာပြပဆိုပြီးစစ်စစ်တာမျိုးအလဲအလဲလောက်တာမျိုးတွေမလုပ်ပါနဲ့သင်ဘဝမှာပြဿနာတစ်ခုကိုမဖြေရှင်းနိုင်တဲ့အခါဆုတောင်းကြည့်ပါသင်အာရုံတွေကိုရင်ထဲမှာစုပြီးအဖြေတစ်ခုရှာကြည့်ပါသင်ကိုယ်ထဲမှာထူးဆန်းတဲ့အရာတစ်ခုကသင်ရဲ့သင်ညာတကားကိုပွင့်လာစေပါလိမ့်မယ်အရေးကြီးတဲ့လူကြောက်ကိုအရန်တွေ့ချင်နေရင်သင်မေတ္တာကိုလောကတစ်ပြင်လုံးကိုပို့လိုက်ပါစကြရာကြီးဟာချိတ်ဆက်ပေးတဲ့နေရာမှာအံ့ဖက်ကောင်းတော့အောင်တော်ပါလေ။ဘုန်းကြီးရဲ့နှစ်ပေါင်းများစွာဖျားဝှေ့ပြုနိုင်ကြခြင်းဟာသူများတွေပျော်ရှင်စေဖို့မေတ္တာပို့သမှုတွေကြောင့်သူတို့ကိုယ်တိုင်လည်းပျော်ရှင်ရတယ်။ကျွန်တော်မိတ်ဆွေမင်္ဂလာဆောင်မှာပါဝင်ပြီးကမခရပြုလို့ရတော့ကျွန်တော်လည်းပျော်ရှင်ရတာပေါ့။ညာလင်းမြာတဲ့ပုံကိုယ်ရဲ့အတွက်တော့နေ့ရက်တိုင်းဟာပျော်စရာကောင်းမနေဘူး။ဘာလို့လဲဆိုတော့သူတို့ကအရာအားလုံးသူတို့စိတ်တိုင်းကဖြစ်နေမှပျော်ရှင်ကြတာကိုညံနေညပြည့်တဲ့ပုံကိုယ်ကြီးအတွက်တော့နေ့ရက်တိုင်းဟာကောင်းသောနေ့ပဲဘာလို့လဲဆိုတော့ဘေရာကမှသူတို့ရဲ့အသိဉာဏ်ပညာကိုယူဆောင်သွားနိုင်မှုဆိုတာသိနေတော့လွတ်လပ်ပျော်ရှင်မှုကိုခံစားကြရတယ်ညံနေမြတ်သေးသူတွေကောင်းမှုကုသိုလ်ပြုလုပ်တဲ့အခါသူတို့ပြုတဲ့ကောင်းမှုတွေအမှတ်တရားထားခြင်းတကြရတယ်ဒါပေမဲ့ပညာဉာဏ်ရှင်းတဲ့သူတွေမှာတော့ဘာအမှတ်သင်္ကေတတွေမှထားမနေပါဘူးသူတယောက်ဟာငင်းမြလာလေလေသူ့ကိုယ်သူအပြစ်လုပ်သူလို့တတ်မှတ်လာလေလေအဲ့ဒါကဘာလို့လဲဆိုတော့သူ့ကိုယ်သူမညာလို့ပါသူတော်စင်တွေဟာအရှိတိုင်းနေတတ်တာကသူများအချင်းကြီးလေးစားခံရဖို့အတွက်အဲ့ဒါလိုနေတာမဟုတ်ဘူးသူတော်စင်ဖြစ်ချင်းကြောင့်သာသူတို့လူတိုင်းကိုလေးစားကြလာတာတော့မတ်မာတင်တရားဟောဆရာတွေဆရာသမားတွေဆိုတာစကားများတတ်တယ်။အသက်ကြီးတဲ့တရားဟောပုဂ္ဂိုလ်တွေဆိုပိုတော့များသေးတယ်။ကျွန်တော်ကတော့ကိုယ့်ရှိကလူနားထောင်ခြင်းမှမနားထောင်ခြင်းမှမသိပဲမဆုံးနဲ့ပြောနေတဲ့လူတယောက်မဖြစ်ဖို့ဆုတောင်းပါတယ်။သူတစ်ပါးရဲ့လေးဝတ်ချက်ကိုထိမ့်သိမ်းထားနိုင်ခြင်းဟာစိတ်ဓာတ်ခွန်အားတရက်ပဲ။ခေါင်းကြီးတစ်ပါးတရားဟောတဲ့အခါလူမှုပရိသတ်ကိုထင်မကဘူး။သူ့ကိုယ်သူပဲတရားဟောရမယ်။ဘုန်းတော်ကြီးဟွန်ချောင်းကြီးပြောခဲ့တဲ့စကားဖြစ်ပါတယ်။သာသနာပိုင်ဆရာတော်နီကိုလက်ချောင်းကျင်ဆက်ပြောတာကငါးတကောင်ကနေနှစ်ကောင်သုံးကောင်ပွာလာတဲ့ပုံမြင်တမာကျန်းစာထဲမှာမရှိဘူး။ကောင်းငင်ဘုံကကြာလာတဲ့ငါးအကြောင်းလည်းမပါဘူး။ဖြစ်တန်တာကတော့လူတွေဟာသခင်ယေရှုရဲ့စိတ်အားတက်ကြွယ်ဆူတောင်းတန်ကိုကြားတဲ့အခါသူတို့မှာပါလာတဲ့အစာအသောက်တွေကိုလူတွေကမျှဝေစားတော့ကြတာပဲဖြစ်နိုင်တယ်တဲ့။ဘဝတရားကိုဖောက်ပြန်ပြီးဖြစ်ပေါ်လာတဲ့ဖြစ်ရမှထူးခြားဆန်းပြားတဲ့ဖြစ်ရမဟုတ်ဘူးအတ္တစရိယကိုဖယ်ခွာပြီးသူများပြောတာကိုကိုခြင်းစာစိတ်နဲ့နားထောင်ခြင်းရင်ထဲမှာရှိတဲ့အတိုင်းပွန့်ပွန့်လင်းလင်းပြောတတ်ခြင်းဟာလေအံ့ဩဖယ်ရာဖြစ်ရတစ်ခုပါပဲမြတ်ဗုဒ္ဓရဲ့၆မှတ်မှန်ကန်ခြင်းကိုစမ်းသပ်ဖို့ရာရိုးရှင်းတဲ့ဤလမ်းတစ်ခုကတော့သတ္တတ္တအဖြစ်ဆိုနေထိုင်တဲ့ပုံစံကိုရှာပါအဲ့ဒီလိုပုံစံနဲ့မိနစ်30နေပါမလုံမလျက်ထိုင်နေတဲ့အခါတက်တော့တက်တာအဖြစ်ဆိုးဆိုတဲ့အဖြစ်ဆုံးဆိုတဲ့ပုံစံတောင်မှမတက်မတာအဖြစ်ဆုံးပုံစံတောင်ဖြစ်လာပါလေတဲ့လောကမှာတက်တော့တက်တာအရှိဆုံးထိုင်တဲ့ပုံစံတောင်မမြင်ဘူးဆိုမှတော့ကြံတဲ့အရာတွေမြဲမယ်လို့ဘလို့ညှော်လင့်ရမှာတော့တရားရအောင်လို့အတင်းအာမထုတ်ပါနဲ့ကိုကူးွယ်တဲ့ဘာသာရဲ့တင်ကြားမှုတွေကြောင့်လားတဲ့နှလုံးသားကိုညှင်သာစွာကြောင်းလဲပါစေစာဟာရှင်မဖြည်းဖြည်းချင်းပြောင်းဝင်တယ်လို့ဘာသာရေးတင်ကြမှုတွေကိုသိနှလုံးသားမှာတဖြည်းဖြည်းပြောင်းဝင်ပါပြီ။ကျေးဇူးတင်ပါတယ်ခင်ဗျာ။ဉာဏ်ရမှုကိုရှာဖွေခြင်း The things you can see only when you slow down စာအုပ်ဒီမှာပြပါခင်ဗျာ။ဒီကုန်းစကားမှာတော့ဆရာမောင်သားရဲ့ကျေးဇူးတင်စကားရှိပါတယ်ကျွန်တော်ဆက်ဖတ်ပေးပါမယ်တစ္ဆကံမှာအနာမရပဲအလုံးနဲ့လက်အဆက်မပြတ်လုံနေရတဲ့အခါစိုးရင်စရာတွေတင့်ကောင်းနေပြင်းနေတဲ့အခါအနာကကခံမမရပဲမတိမချဖြစ်နေတဲ့အခါသူတို့မစကားကြောင့်နာကျင်ရတဲ့အခါခဏတာဖြစ်ဖြစ်စိတ်ကိုငြိမ်ငြိမ်လေးဖြစ်အောင်ထားလိုက်ပါဤစိတ်တွေကိုပြစ်ဆုပ်ပန်စီကိုဆွဲယူပါလေကိုပြင်းပြင်းရှူလိုက်ပါတင့်လာတဲ့ဘာကြရလဲခန္ဓာကိုယ်ကတော့ဘလို့ခ
န်းစားရတယ်။ကောင်းကင်ကြီးကရောဘလို့အရောက်တောင်းနေတယ်။စိတ်တွေကိုရှော့ချထားလိုက်တဲ့အခါမှသာကျွန်တော်တို့ရဲ့ဆက်ဆံရေးတွေအတွေ့အကြုံနာကျင်မှုတွေကိုမြင်လာမိတယ်။စိတ်တွေကိုရှော့ချထားလိုက်တော့ကိုယ့်ရဲ့ဆရာအဲ့ဒီခံစားချက်တွေနဲ့ရှုပ်ထွေးမနေတော့ဘူး။စိတ်ခံစားချက်တွေကနေထွက်ခွာပြီးသူတို့ကိုအရှိတမ်းမြင်ရောင်နိုင်တယ်နားလည်နိုင်တယ်။ကျွန်တော်တို့ကိုဘေးကနေအမြဲတမ်းမမမမအကူအညီခဲ့တဲ့မိသားစုတွေကျွန်တော်တို့ကိုအဆဆရရကူညီခဲ့တဲ့လုပ်ဖို့ကိုင်မက်တွေနေ့စဉ်နဲ့ဘေးကဖြစ်ဆောင်နေရပေမဲ့တတိမကျုံမိတဲ့သဘောဝအလှတွေလျှို့ရှုမိတဲ့တငယ်ချင်းတွေရဲ့အကြောင်းတွေဒါတွေအားလုံးငြင်းပြလိုက်တဲ့ခဏတွင်မှာကျွန်တော်တို့ရဲ့ဘဝတွေရုပ်ဆုံးပေါ်လာတယ်။ပညာဆိုတာလိုက်ရှာနေကြမှာမဟုတ်ပါဘူး။ကျွန်တော်တို့ရဲ့စိတ်တွေကိုအချိန်ချော့ချလိုက်တာနဲ့သူ့အလိုလိုပေါ်လာတာကျွန်တော်တို့ကကြည့်တတ်မြင်တတ်ဖို့ပဲလိုရမှာဟုတ်လား။လက်ရှိပြဿနာကာလကိုတတိပြုမိလာတဲ့အမျှကျွန်တော်တို့ရဲ့ကိုယ်ထဲမှာတိတ်တဆိတ်စောင့်ကြည့်နေတူတူရှိပါလားဆိုတာနားလည်လာတယ်။အရင်ငြိမ်သက်လာပြီဆိုရင်အဲ့ဒီအတန်းတိတ်စောင့်ကြည့်သူကတော့အရာအလုံးအသေးစိတ်ရှင်းရှင်းလင်းလင်းမြင်လာလိမ့်မယ်။အဲ့ဒီတိတ်စိတ်စောင့်ကြည့်နေသူနဲ့ရင်းနှီးအောင်လုပ်ပါ။သူ့ဘက်မှာလည်းဘယ်လိုပုံစံလဲဆိုတာကိုရှာပါ။အရင်ကတိနေပြီလားလို့မထင်ပါနဲ့။တင့်ရဲ့အတွေ့အကြုံစိတ်ကူးတွေကိုငြိမ်ငြိမ်ကြီးထားလိုက်ပြီးတင့်ကိုစောင့်ကြည့်နေသူဟာအဲ့ဒီတိတ်စိတ်မြင်တတ်မှုမှရှိနေဆိုတာသတိထားပါ။သူ့မျက်နှာကိုတွေ့ရတာတင်မမွေးခင်ကလေးကရှိနေတဲ့တင့်ရဲ့ဘူနာမျက်နှာကိုတွေ့ပြီလို့သာမှတ်လိုက်ပါ။ယေရှုရှင်ပါ့။ပေါင်ပန်းယေရှုရှင်ပါ့။စာအုပ်ကြီးကတော့ဒီမှာပဲအကောင်လုံးပြီးဆုံးသွားပါပြီ။ဒီစာအုပ်လေးကိုနားထောင်ပြီးမိတ်ဆွေတွေရဲ့ဘဝမှာရှိတဲ့နေ့စဉ်ကြုံတွေ့နေရတဲ့အခက်အခဲတွေ၊ကူးပင်၊တောကတွေ။ကျောင်းရအများကြီးပေါ့နော်။ကျွန်တော်တို့နေ့တစ်တူပါတွေ့နေရတဲ့အာဖိတ်ရှုပ်စရာတွေစိတ်ညစ်ညစ်စရာတွေကိုအချိန်အတိုင်းအတာတစ်ခုအကြည့်စိတ်အေးချမ်းစီမယ်လို့ယူဆပါတယ်အားလုံးကျေးဇူးတင်ပါတယ်